လာလိုက်တော့မကြောအိမ်ထဲငါးတွေဝင်လာအိမ်ထဲမှာတခါမှအဲ့လိုမတွေ့ဘူးရောအိမ်ထဲငါးတွေဝင်လာတာတော့မကြောလာလိုက်တာရဲဟိုမအရှိကနေဝင်လာတာအိမ်ထဲကိုငါးတွေအများကြီးပဲတိမ်လုံးတခါမှမဝင်ဘူးနော်အဲ့လိုမျိုးလာလိုက်တာကောင်းတယ်လို့ထင်တာပဲကိုမကြည့်ပါအောင်တော့မလောက်ပါနဲ့ဒီမိုင်းအပူကောင်းတယ်မိုင်းဘာပြောနာမတခုလုံးမှဆိုလို့လွယ်လိုက်တာဒီလိုဖယားကန်ဟိုလေးဟိုငါးကန်တော့လွတ်လို့ရတယ်မိုင်းဘလောက်ချစ်စရာလေးတွေကြည့်အောင်လှမတော့လှမလေဖះမှာတော့လှမမေအောက်ကိုတိုက်ကိုမကြည့်အောင်လာလိုက်တာတို့လည်းဝင်လာတာကြည့်အောင်တော့ပိုက်မရဘူးချစ်စရာလေးတို့လေချောင်းမပြီးဝင်လာနေမယ်ဒါပေမဲ့ငါတို့ငါးလေးဝင်နေဆိုကောင်းတယ်မကြုံနီးကလာလိုက်တာ